င်္ဂလာပါရှင် RFA နဲ့စကားပြောခြင်းအစီအစဉ်ကနေကြိုဆိုပါရစေ။တိုင်းသားဒေသတွေနီးတူလေကြောင်းတိုက်ခိုက်မှုတွေအများပြားကြုံနေရပြီးတော့နေအိမ်တွေမိရှုခံရမှုအများဆုံးကြုံတွေ့နေရတဲ့သတိတိုင်းအတွင်းမှာဒေသခံကာကွယ်ရေးတပ်ဖွဲ့တွေဟာပြစ်မိလက်နက်တွေမရှိဘဲနဲ့စစ်ကောင်စီကိုလက်လုံတနက်တွေနဲ့တိုက်ခိုက်နေပါရစေ။ဖွဲ့စည်းထားတာတစ်နှစ်ကျော်ကြာပြီဖြစ်တဲ့သတိတိုင်းအတွင်းကအရာတော်သတိနဲ့ရွှေဘူဘတ်မှာလှုပ်ရှားနေတဲ့ညီအောင်လျက်စီပျောက်ကြားတက်ဖွဲ့မှာဖြစ်မိလက်နဲ့တလက်မှမရှိသေးဘူးလို့အဖွဲ့ကောင်းဆောင်ဘုံမုံနိုင်ကပြောပါတယ်။ဘုံမုံနိုင်ကိုကျွန်မကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဘုံမုံနိုင်မင်္ဂလာပါရှင်။ဒီစားတော့ညီအောင်လျက်စီပျောက်ကြားတက်ဖွဲ့ကိုပေါ့နော်ဘယ်အချိန်ကစတင်တည်ထောင်ခဲ့တာလဲဦးဆုံးသိပြစေရှင်။ကျွန်တော်တို့ညီအောင်လျက်စီအဖွဲ့ကိုစတင်တည်ထောင်လာတာကျွန်တော်တို့ဒီ2021ကျောင်းဒီဇင်ဘာလကပိုင်းတော့ကကျွန်တော်တို့စတင်ပြီးထောင်လာတာဗျ။12ရက်ထဲနဲ့ကျွန်တော်တို့ဒီဒူမီလေးနဲ့ကျွန်တော်တို့စတင်ပြီးတော့ကျွန်တော်ရက်တည်ခဲ့တယ်။12ရက်ထဲနဲ့လည်းကျွန်တော်တို့မစ်ရှင်နဲ့ဆက်တော့ကျွန်တော်တို့ကာကရရတယ်ဗျ။ဒီဒူမီကျွန်တော်တို့ဘရေသာမိုင်းလေးတွေနဲ့ရှင်းရ RPG လေးနဲ့ကျွန်တော်တို့စတင်ထောင်လာခဲ့တယ်ဗျ။အခုကျတော့ကျွန်တော်တို့ဒီသင်္ဘောစင်းလေးပါလေးနဲ့ဆိုတော့လက်ရှိလူရင်းကတောင်းနေပေမဲ့ဒီလက်နဲ့ခေတ်ကကျွန်တော်တို့အခုချိန်ဒီကျွန်တော်တို့မှဟိုအော်တိုမောင်းမဲ့တလဲမှမရှိသေးဘူးဗျ။အလေးလောက်တောင်တုံးကြီးပဲကျွန်တော်တို့ဒီစက်ကုန်းစီကျွန်တော်တို့တော်လန်နေရတာဗျကျွန်တော်တို့ကသခိုင်းရအရာတော်မျိုးနယ်ပဲမှာလဲကျွန်တော်တို့လှူရှားတယ်ဗျသခိုင်းတိုင်းကျွန်တော်တို့သခိုင်းမျိုးနယ်ပဲမှာလဲကျွန်တော်တို့လှူရှားတယ်ဗျရှူဘွဲမှာလဲကျွန်တော်တို့လှူရှားပါတယ်ဗျလက်ရှိပေါ်တော့မြေအောက်လျက်စီပျောက်ကြားတက်ဖွဲ့ရဲ့အဓိကအခက်ခဲဆိုရင်ဘာလို့များပြောနိုင်မလဲရှင်ကျွန်တော်တို့ဘွဲအခုအဓိကလိုအပ်ချက်ကလက်နဲ့ခင်ရမယ်ပြစားနေရခါဆိုတော့ကကျွန်တော်တို့ဒီဇက်ရစီမှာကျွန်တော်တို့ကအစဉ်ပြေပဲကျွန်တော်ဖြီးကိုစားလို့ကကျွန်တော်တို့ပို့ပေးတယ်ဗျလက်ရှိဖိနန်ဆင်းရှိရောက်တော့လည်းကျွန်တော်တို့လက်နဲ့တက်ဆင်ပေးနိုင်ခြင်းမရှိသေးဘူးပေါ့အခုဒီမှာလက်ရှိခြေလမ်းမှာတိုင်ရင်ရုပ်ဖို့ဆိုတော့ကျွန်တော်တို့လက်နဲ့တက်ဆင်မပေးနိုင်ဘူးပဲကျွန်တော်တို့ဘွဲမှာ80ကျော်တရားတော်နီးပါးရှိတဲ့ဒီမှာကျွန်တော်တို့မှာကလက်လုံတောင်လို့ပဲရှိတယ်ဗျအဲ့တော့ကျွန်တော်တို့ဘွဲအတွက်ဒီမောင်းမြန်အခက်အခဲဖြစ်နေပါတယ်ဗျအော်တိုမောင်းမြန်မှာကျွန်တော်တို့ခုချိန်တလဲမှမရှိသေးဘူးဗျဒီတက်ဖွဲ့ဝင်အင်အားပေါ့နော်80ကျော်တရာရအောင်ဘလို့များပုံမုံနိုင်တို့ဆောင်ရွက်ခဲ့လေဒီတက်ဖွဲ့ဝင်တွေကပေါ့နော်လက်ရှိမှာဘလို့လက်နက်တွေနဲ့တိုက်ပွဲဝင်နေပါသလဲရှင်ဆံရောက်ကတော့ကျွန်တော်တို့ဒီမြင်းတံမဲမှာကျွန်တော်တင်တန်းသွားဆင်းခဲ့တယ်ဗျတင်တန်းသွားတချို့ဒီကျွန်တော်တို့နဲ့သွားတဲ့ဒီဆံရောက်လုံးကတော့ကျွန်တော်တို့စားလုံးနဲ့ပါပဲကျွန်တော်တို့အခွဲစည်းဖွဲ့ပြန်ဆိုပြီးဈေးကြရရွာတွေကလည်းကျွန်တော်ညီရေတွေကိုကျွန်တော်တို့တင်တန်းရှိတဲ့ကြောင့်ကျွန်တော်တို့တင်တန်းဆင်းပေးတယ်ဗျအခုလည်းကြီးဒီအင်အားကြီးကတော့ကျွန်တော်တို့ကဒီလက်လုပ်တွေနဲ့ပဲကျွန်တော်တို့တော်လန်နေရတာပေါ့ဒေတာမိုင်းရှိမယ်ဗျဒီကျွန်တော်ရှိရဲ RPG 60မမတွေရှိမယ်ဗျအခုကျတော့ကျွန်တော်ဒီလက်လုပ်တစ်လက်ကိုကျွန်တော်တို့အော်တိုမောင်းမဲ့မဟုတ်တော့မှလက်လုပ်တစ်လက်တောင်လို့ကျွန်တော်တို့တစ်လက်ကို5သိန်းလုံးပေးပြီးတော့ပေါက်သေးရပေါက်နေရတယ်အဲ့လိုပေါက်နေရပေါက်နေရကျွန်တော်တို့ဘက်မှာကအာနာသိန်းနာနေကျွန်တော်တို့စကိုင်းတိုင်းဘက်မှာအင်တာနက်ဖြတ်သွားတော့ကျတော့ဒီထောက်ပံ့မှုတွေကျွန်တော်တို့မှမရှိဘူးကလူလည်းမတည်ဘူးဖြစ်တော့ကျွန်တော်တို့နေနဲ့ကိုယ်ငွေနဲ့ကိုယ်ပဲကျွန်တော်တို့အခုချိန်ထိကျွန်တော်တို့တိုက်ခိုက်ကျရတယ်ဗျဒီစကောင်းကြီးပဲဟိုဗျစစချင်းတင်တန်းတွေပေါ့နော်တိုင်းသားလက်နက်ကင်အဖွဲ့တွေရှိရနေပြီးတော့ဘုံမုံနိုင်တို့တက်ခဲ့တာမျိုးလားရှင်ကျွန်တော်တို့နေပဲဒီမှာကျွန်တော်ဒီတချို့ KIN ရဲ့ဆင်းလာတဲ့ဒီအညာသားတွေကတခါအဲ့ဒီ KIN ဘက်မှာသွားဆင်းတယ်အဲ့ဒီကနေဆင်းလာပြီးတော့ကျွန်တော်ဒီဘက်ကိုဒီဘက်ကရှိရဲ့အညာဘက်ကလူတွေပြန်ပြတယ်ပေါ့အဲ့လိုတစ်ဆင့်တစ်ဆင့်ပြန်ပြရင်ကျွန်တော်တို့သုံးလားလေးလားတက်ပြီးလို့အဲ့မှာရမတ်တော့တကယ်လို့ရကျွန်တော်တို့ဒီကိုသာဒီမွေရမြေကဒီနိဒာရကတို့ကျွန်တော်တို့ပြန်ပြပြီးပြန်ရတယ်ဗျအခုပေါ်တော့လက်လုံတနတ်တွေပဲကင်နေရတော့မြေပြင်မှာပေါ့နော်ဘလို့အခက်အခဲတွေရှိနေပါသလဲရှင်သက်ကောင်စီဘက်ကပေါ့ကျွန်တော်တို့ဒီဒီကမျိုးနဲ့ကျွန်တော်တို့9ရောက်6ရောက်လောက်လာလို့ကျင်တာကျွန်တော်တို့ဘက်ကဒါအော်တိုနယ်လောက်ရှိမယ်ဆိုရင်ကျွန်တော်တို့ပိုင်ဆိုင်ဝင်ရမယ့်အနေထားတို့အများကြီးရှိတယ်ပေါ့အဲဒီကားနဲ့တို့9ရောက်6ရောက်ခန်းလောက်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုကားဆိုရင်လည်းကျွန်တော်တို့တကယ်လို့ပျက်စီးသွားခြင်းမရှိရလို့ကျွန်တော်မှကျွန်တော်တို့ဟိုစကန်မှာအသုံးပြုလို့ရရပြီးလို့ရှိရင်ဒီ9ရောက်လောက်ဆိုတာကကျွန်တော်တို့အင်အားနဲ့ကျွန်တော်လုံးဝအကွာကြီးလေအဲ့တော့အော်တို3လေးလေးလောက်ရှိလို့ရှိရင်ဟိုတို့လို့လာတဲ့ကောင်ကိုကျွန်တော်တို့9ရောက်လာရင်တော့6ရောက်လာတော့ကျွန်တော်တို့ဟိုသုံးသိနိုင်တယ်လားအခုကျတော့ကျွန်တော်တို့မှအဲ့လိုမျိုးဟိုပြန်လဲခုခံမှုကလူဝင်အများပြင်ပြရတာအဲ့တော့တို့တွေကျတော့တစ်ချက်ပြစ်ပြီးတခါပြန်ဖြတ်ပြီးဖြုတ်ပြန်တကူဒီအခုတောင်လို့တွေကြာတော့စီမနာတွေပါကြာကျွန်တော်တို့မှပြန်ထုတ်တာတွေပါကြာပြီးဟောလို့ရှင်မလွယ်တော့ဘူးဗျထိုင်ပြီးတော့အဲ့စနကာညီဆိုင်ထားတာမျိုးတွေဖြစ်တယ်ဗျကိုဘဲကပိုင်ဆိုင်ဝင်ရမယ့်အနေအထားမျိုးတွေကြာဆုံးချုံသွားတာပေါ့ဗျဒီမိုင်းရဲ့အတိုင်းမိုင်းနဲ့တိုင်းရဲ့တိုက်ပြီးလို့ရှင်အဲ့မိုင်းကိုရတယ်ကျွန်တော်တို့ကဒီမောင်းပြန်နဲ့လည်းသုံးရောင်းနဲ့ကျွန်တော်တိုက်လို့ရှင်တာ9လောက်လိုင်း9လောက်6လောက်လိုင်းဆောက်ကျွန်တော်တို့အကုန်လုံးချင်းလိုက်ရမယ့်အနေအထားမျိုးရှိတယ်ဗျအခုကကြာတော့ဒီမိုင်းကြီးနဲ့ကြာတော့အဲ့လိုမျိုးကျွန်တော်မိုင်းဝဲပြီးတော့ဒါပြီးပါပြီသူကလည်းသွားရချင်သွားအဲ့လိုမျိုးဖြစ်တယ်ဗျအော်တော်တော့ကအနျူစီလောက်ကံတော့မဟုတ်ဘူးဗျဒီကျွန်တော်တို့နယ်ဘက်ဒီမှာရှိတဲ့အဖွဲ့တော်များကအနျူစီလောက်ကံမဝင်ကြဘူးဗျအနျူစီရဲ့အထောက်အပံ့မှုလည်းခုချိန်ကျွန်တော်တို့မရဘူးဗျအနျူစီကဒူလောက်ကံအဲအဖွဲ့တင်မှာသူကထောက်ပံ့ပေးရဆိုတော့ကျွန်တော်တို့အနေနဲ့အခုရက်တည်နေတာအပေါ်ဒူကိုရတဲ့ကျွန်တော်ရက်တည်နေရတာဟိုကျွန်တော်တို့ရှိရရောင်းနေကျွန်တော်တို့လည်းရှင်းကျွန်တော်တို့လည်းရောင်းရင်လည်း
ကျောင်းအားတွေကိုလည်းကျွန်တော်တို့ဟိုလိုအပ်တဲ့ကျွန်တော်တို့မိုင်းပြေတာအစားအစာတွေကျွန်တော်တို့ခရမ်းတဲ့ခရမ်းအားကကျွန်တော်တို့ကျန်တယ်မျိုးဖြစ်စည်းကြပြပိုလူပိုတော့ကျွန်တော်တို့ကိုပိုင်ငွေနဲ့ပဲကျွန်တော်တို့တိုက်နေရတယ်ဗျအင်တာနက်မရတာနဲ့ကျွန်တော်တို့မှလည်းဟိုထောက်ပံ့ထောက်ပံ့မှုဆိုတာကအများကြီးကြီးဖြစ်တယ်ဗျဟိုဘယ်မှာကိုကြီးတောင်းလို့တောင်းအောင်မိုင်းနဲ့မတည်ဘူးဗျအင်တာနက်လည်းမရတော့တော့အင်တာနက်များတော့ပို့ပြီးတကယ်ကြဒီကျွန်တော်တို့လက်နဲ့ခရမ်းကျွန်တော်တို့ဒီအမြင် RPG တွေပါလေကျွန်တော်တို့နီးပညာယူပါလေအစားကျွန်တော်တို့မှအခက်အခဲဖြစ်သွားတယ်ဗျညရောက်လျက်စီးပျောက်ကြားအဖွဲ့အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ကိုဘာကြောင့်မဝင်ပြစ်တာလဲရှင်။မဝင်ပြစ်တဲ့အကြောင်းအရာကျွန်တော်တို့အင်တာနက်များအားလည်းပါတယ်ဗျ။အင်တာနက်များတော့ကျွန်တော်တို့ကဒီဘယ်ဟိုဆက်သွယ်လို့ဆက်သွယ်ရမှာလဲမသိဘူးဗျ။တကယ်လို့ဆက်သွယ်လို့ရရလို့ရှိရင်ကျွန်တော်တို့အနေနဲ့ကမဝင်မဝင်များတယ်ဗျ။ NUG ရဲ့လမ်းစဉ်ကျွန်တော်တို့မှသွားဖို့အဆင်မပြေသေးဘူးဗျ။ဘာလို့လဲဆိုတော့ဒီ NUG ကဟိုလက်နက်ထောက်ပံ့တော့မှဟိုတနေဦးမှ90လောက်ချပေးရဗျ။အဲ့တော့ချပေးရလို့လည်းအဲ့ဒီနံပါတ်ကြီးရဲ့အဖွဲ့တွေကိုပြချပေးရကြအဲ့လိုကြာကျွန်တော်တို့ပျောက်ချတဲ့လုံချနေတဲ့အဖွဲ့တွေကအများကြီးနားတယ်ကြ NUG ရဲ့လုံဆောင်ချက်တွေနဲ့ပတ်သက်လို့ပေါ့နော်ထောက်ပြစရာရှိလို့ NUG လက်အောက်ကိုမဝင်ဖို့ဆုံးဖြတ်ထားတာလားဘာကြောင့်လို့များပြောနိုင်မလဲရှင်သူတို့ဘက်ကတော့ဘာမှထောက်ပြစရာမရှိပါဘူးဒါတော့သူတို့ကလည်းသူတို့နီလန်းနဲ့သူတို့သွားတယ်ပေါ့ကျွန်တော်တို့ကလည်းကျွန်တော်တို့နီလန်းနဲ့ကျွန်တော်တို့ပေါ့ကျွန်တော်ချုံချလည်းမဟုတ်ဘူးပေါ့ NUG ကျွန်တော်တို့ကထောက်ခံရမယ်သူရဲ့လုံဆောင်မှုတိုင်းကဟိုပြင်းနေတဲ့ဥပဒေကိုပြန်ဖြေလို့ဖြစ်နေတယ်ကြာကျွန်တော်တို့ဒီ level တင်မှာဆိုမီချိုခံနေရတယ်ကျွန်တော်တို့ပျောက်ချစနစ်တွေကြတော့ဟိုလန်းနီးနာတယ်ဗျတလဲမပြောနဲ့ကျွန်တော်တို့မှာဟိုထောက်ပံ့ခြင်းငွေ300ဆောင်ကျွန်တော်မရဘူးဗျပြင်းနေတဲ့ဥပဒေကိုပြန်ဖြေလို့ဖြစ်တော့ကျွန်တော်တို့ဘက်မှာကဟိုမပြည့်တဲ့ဥတော်မှာကျွန်တော်တို့ဖြစ်မပြေးနိုင်ဘူးဗျအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်မှာတောင်မှပေါ့နော်ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကယာနဲ့ချီရှိတယ်ဒါ400လောက်ရှိတယ်လို့ပြောကြပါတယ်အခုဘုံမုံတိုင်းတို့လို့ပေါ့နော် NUG လက်အောက်ခံမဟုတ်တဲ့လက်နက်ကင်အဖွဲ့တွေလည်းရှိနေတယ်ဒီလိုဘာကြောင့်ပေါ့နော်လက်နက်ကင်အဖွဲ့တွေအများကြီးတကွဲတပြားဖြစ်နေတာလဲနိုင်ငံတကာကစည်ရေးလေးလာသူတွေကထောက်ပြတဲ့အထဲမှာဆိုရင်ပေါ့နော်ဒီလိုအဖွဲ့ငယ်တွေကိုစုစည်းဖို့လိုအပ်တယ်လို့ပြောကြတာတွေလည်းရှိပါတယ်ဒီပြင်မှာပေါ့နော်ဒီလိုလှုပ်ဖို့ဖြစ်နိုင်ပါသလားရှင်ဒီကောင်စီတွေမှာတရားနာရှင်ခေါင်းဆောင်လူမယောင်းလိုင်းအောက်ကနေသူတို့ဒါမယောင်းလိုင်းအမင်းနဲ့သူတို့လှုပ်ရှားနေလို့ကျွန်တော်တို့ဒီပြည်သူတပ်မတော်တွေရယ်ကျွန်တော်တို့ NUG ရဲ့ level ကစနေကနေအားလုံးကိုလူလူတည်းတဲ့ကျွန်တော်တို့ထွက်ချင်တာပေါ့ကျွန်တော်တို့ဘက်မှာဆိုမှရဟိုအခုဆိုရင် internet များတော့ကျွန်တော်တို့အနေနဲ့ချိန်ဆခဲ့ခြင်းပေမဲ့လည်းဘယ်လိုချိန်ဆလို့ချိန်ဆရမှာလည်းမသိဘူးအခုညီတောင်းဖို့ကြောက်တယ်ဒီမှာတောင်းတို့တော့မတည်ဘူးဗျ။ NUG ရဲ့လေကန်စနစ်ကနေပြီးတော့သွားတဲ့လူတွေများတယ်ဗျ။ကျွန်တော်တို့ရဲ့အနေနဲ့ကျတော့ဒီစားကကားကိုရေတော့စနစ်လောက်ပဲရှိတယ်ဗျ။ကိုယ်နယ်ပဲမှာတော့ဗျအခုကျွန်တော်တို့နီးစားရ၅ဘက်ရှိလို့ရှင်နီးစားရ၅ဘက်ကျွန်တော်တို့ဟိုလုံထားတယ်လို့တော့မဟုတ်ဘူးပေါ့သူတို့လည်းသူတို့နယ်ပဲသူတို့စကားနဲ့သူတို့ပေါ့အဲအခုကကျွန်တော်တို့အမဲအခုတောင်လဲကြောင်းလဲကျွန်တော်ရှိရဆိုလို့ရှင်အခုကျွန်တော်တို့တောင်လဲကနေဆင်းအောင်ပြောဝင်လို့ရှင်ကျွန်တော်တို့ဒီနောက်ဘက်ကရှိရဖို့လို့လမ်းမချိတ်ချက်ပြောကျွန်တော်တို့နီးစားရ၅ရရှိလို့ရှင်ငါးရတော့ကျွန်တော်တို့ပေါင်းပြီးတော့အဲ့ဒီမတော်လန်လာများတယ်ဗျဒီဒီဇက်တဲ့ရွာတွေကတော့ကျွန်တော်တို့ချိတ်ဆက်ဖို့တော့တကယ်မဖြစ်ဘူးဗျဖုန်းနဲ့ဆက်သွယ်လို့ရတယ်ဖုန်းနဲ့ဆက်သွယ်လို့ရတယ်ကျွန်တော်တို့ဒီဆိုင်ကနေပြီးကျွန်တော်တို့တွားပြီးချိတ်ဆက်လို့ရတယ်ပုံမှန်အဲဒါတော့ကျွန်တော်တို့ညစ်တဲ့ရရောကျွန်တော်တို့ကဒီအဖွဲ့တရားချိတ်ဆက်လို့ရတယ်ဗျလူရင်းအားလည်းဟိုတောင်းတနေရှိတယ်ဗျအခုကကျွန်တော်တို့ဒီလက်လက်ခံရကတောင်းနေဦးဗျလူရင်းအားတောင်းနေတယ်ဗျကျွန်တော်တို့နေရဟိုမိုင်းဆွဲပြီးတော့ကျွန်တော်တို့ညပြေးရုံလောက်ပဲကျွန်တော်တို့မှာလောက်ပဲဖြစ်နေရကြအခုကညောင်ရစီပျောက်ကြားတက်ဖွဲ့ကပေါ့နော်လက်နက်ဝယ်ယူထားတာမှာငွေမပေးချေနိုင်လို့အခက်ခဲဖြစ်နေတယ်ဆိုပြီးတော့ကျမတို့ RFA ကိုစပေးပို့ထားတာလည်းတွေ့ရပါတယ်ဘလို့များဖြစ်နေတာလဲလက်နက်တွေကိုဘယ်ကနေဝယ်ယူနေပါသလဲရှင်ကျွန်တော်တို့ဆရာစနေဘေးချအောင်ပုံပါရယ်ဆရာစနေဘေးပေးချင်တယ်ကျွန်တော်တို့အဲ့ဒီ6လဲကျွန်တော်တို့တောင်းမိပါသေးဘူးတကယ်လို့အဲ့ဒီ6လဲကျွန်တော်ရလို့ရှိရင်ကျွန်တော်တို့အဲ့ဒီ6လဲဆရာပေးပြရတယ်ကျွန်တော်ရှေ့ရအောင်ကျွန်တော်တို့ပေးဖို့ကြံနေသေးရပေါ့အဲ့ဒီကျွန်တော်တို့အခုအင်တာနက်မရတာနဲ့ကျွန်တော်အဲ့ဒီလောက်ကြီးကျွန်တော်အဲ့ဒီလောက်ငွေရင်းအသိရှိရဆိုနေရာကြီးနဲ့ကျွန်တော်တို့အနေနဲ့တော့ဘလို့မှလည်းမရှာနိုင်ဘူးပြဆက်ကကျွန်တော်တို့ဒီထောက်ဝန်းကြီးကိုပေါင်းမလေးကိုတီးဖို့ပါပဲဟိုအခုကကျွန်တော်တို့မှရှိတဲ့ပစ္စည်းရောင်းဖို့ကြောက်လည်းနိုင်ငံရေးနဲ့ကျွန်တော်တို့မှကြာတော့လုံးဝအဆင်မပြေဘူးဖြစ်နေတာဗျဝယ်လာတဲ့အခါကျွန်တော်တို့ရှိမှတော့မရောက်သေးဘူးပဲဒီကျွန်တော်တို့ဆင်ရပေးဖို့ကျွန်တော်တို့အဆင်မပြေသေးလို့ဒီတိုင်းပဲဟိုမှာတော့မှားထားတာပေါ့မှန်ဟိုမှာတော့လာလို့ရတယ်ဒါပေမဲ့ကျွန်တော်တို့ရှိမှငွေရမရှိလို့မို့ကျွန်တော်တို့ဘာမှလုပ်လို့မရသေးဘူးဗျအကျွန်တော်သွားပြီးတော့မှားထားတာတော့မြောက်ပြည်မှာမှားပြီးမှားထားတာကြပါ။ညောင်လျက်စီပျောက်ကြားအဖွဲ့နဲ့ပေါ့နော်စစ်ကောင်စီကြားတိုက်ပွဲတွေကရောဘယ်လိုတွေများရှိနေပါလဲရှင်။အာကျွန်တော်တို့အခုကျွန်တော်တို့စတင်ပြီးတူတောင်ရဲ့ဂါလာနဲ့အခုချိန်ကြီးကျွန်တော်တို့တိုက်ပွဲပေါင်းကျွန်တော်တို့80ကျော်ကျွန်တော်တို့ပေါ်ဆောင်နေပြီကြ။အဲဒီအချိန်မှာကျွန်တော်တို့စစ်ကောင်စီဘက်ကကျွန်တော်တို့150လောက်ကျွန်တော်တို့တော်လာနိုင်ခဲ့တယ်ကြ။ကျွန်တော်တို့ဘက်ကဒီလက်နက်ခဲရန်ကျွန်တော်တို့စတင်နေနေပေါ့ကျွန်တော်ဘက်ကဟိုပြောမလို့စုစုပေါင်းကျွန်တော်တို့ဘက်ကအာတိုက်ပွဲမရှိရင်တော့ဆုံးခဲ့တာကျွန်တော်တို့ဒီနေ့တရောင်းနေဆိုရင်ကျွန်တော်တို့၈ရောက်ရှိပြီဗျအ
အတယောက်ကကျွန်တော်တို့ဒီလလလဘိုင်းဆန်းဆိုင်နေမတော်မဆောက်ချွင်မှုကြောင့်ကြာဆုံးသွားတာဗျာ။အဲဒါနဲ့ခွန်ယောက်ကတော့ဒီတိုက်ပွဲမှာကြာဆုံးသွားတာဗျာ။သူ့ကိုကျွန်တော်7ယောက်ကြာဆုံးသွားပြီဗျာ။အခုလိုအချိန်ပေးဖြစ်ပေးရတော့ဗုံမုံနိုင်အောင် RFA ကကျေးဇူးတင်ပါတယ်ရှင်။